ဟုတ်ကဲ့ပါပထမဦးဆုံးတင်ဆက်ပေးမယ့်နိုင်ငံတကာသတင်းအနေနဲ့ဆိုရင်တော့အိန္ဒိယနိုင်ငံကငွေကြေးနဲ့ပတ်သက်တဲ့ပြဿနာပေါ့နော်။ကိစ္စရပ်နဲ့အကြောင်းအရာကိုတင်ဆက်ပေးပါမယ်။ဒါကတော့တထောင်ဒံရူပီအသစ်တွေကိုမကြခင်မှာထုတ်ဝေသွားမယ်လို့အိန္ဒိယအစိုးရကနေကြေညာလိုက်တဲ့အကြောင်းပဲဖြစ်ပါတယ်။အိန္ဒိယနိုင်ငံမှာဆိုရင်ငွေမဲပြဿနာနဲ့အခွန်ရှောင်မှုဒါတွေကိုဖြေရှင်းမှုအတွက်ဆိုပြီးတော့900ဒံရူပီနဲ့တထောင်ဒံရူပီတွေကိုသုံးစွဲမှုဒါတွေနဲ့ပတ်သက်ပြီးအိန္ဒိယဝန်ကြီးချုပ်ကနေပြီးခဲ့တဲ့ရက်ပိုင်းတုန်းကဖျက်သိမ်းလိုက်တယ်ဆိုပြီးကြေညာခဲ့ပါတယ်။မကြခင်မှာဆိုရင်ပဲဒီလုံခြုံရေးအစ်စင်တွေတိုးမြင့်ထားတဲ့တထောင်ဒံရူပီငွေအသစ်ကိုလည်းပြန်လည်ထုတ်ဝေသွားမှာဖြစ်တယ်လို့အိန္ဒိယအစိုးရဘက်ကနေကြေညာလိုက်ပါတယ်။ဟုတ်ပါတယ်။ဒီမှာဆိုရင်ဒါအိန္ဒိယနိုင်ငံငွေကြေးဆိုင်ရာမူဝါဒပြောင်းလဲမှုတွေကနောက်ဆုံးအနေနဲ့အသစ်ထုတ်လုပ်မဲ့ရူပီငွေတထောင်ဒံရဲ့အယောင်ဒီဇိုင်းနဲ့မျက်နှာပြင်ပုံစံအသစ်တွေကိုဆိုရင်လေနောက်လာအနည်းငယ်အတွင်းမှာထုတ်ဝေဖို့အတွက်စီစဉ်ထားပါတယ်ဆိုပြီးအိန္ဒိယစီးပွားရေးဝန်ကြီးဖြစ်တဲ့ရှက်တီခန္နာကနေပြောကြားလိုက်တာပါရူပီတထောင်ဒံမဟုတ်တဲ့တခြားရူပီငွေစက်ကူရဲ့ပုံစံအသစ်တွေကိုတော့နောက်ပိုင်းမှာမှပဲဖြန့်ချိသွားဖို့စီစဉ်ထားတယ်ဆိုပြီးတော့ကန္နာအနေနဲ့ကဆက်လက်ပြောကြားထားကြရဖြစ်ပါတယ်ဟုတ်ပါတယ်အိန္ဒိယနိုင်ငံမှာအခုလက်ရှိအသုံးပြုနေတဲ့ရူပီငွေစက်ကူတွေပြန်အပ်နိုင်မဲ့အစီအစဉ်ကိုဆက်လက်လှုပ်ဆောင်သွားမှာဖြစ်တယ်လို့လည်းသူအနေနဲ့ပြောထားပါသေးတယ်ဒါရီအပြင်ဆိုရင်လက်ရှိအသုံးပြုနေတဲ့900ရန်နဲ့1000ရန်ရူပီငွေစက်ကူတွေကိုဖျက်သိမ်းမှုအစီအစဉ်ထားတဲ့အိန္ဒိယအစိုးရရဲ့အစီအစဉ်ဟာဆိုရင်ဗဟိုဘဏ်ကနေရွေးချယ်ထားတဲ့လူတွေနဲ့လျှို့ဝှက်ပြီးလုက္ကင်နေခဲ့တဲ့ဖြစ်ပြီးတော့ပြီးခဲ့တဲ့လအနေငယ်ကတည်းကလုက္ကင်နေခဲ့တာဖြစ်တယ်လို့လည်းသိရပါတယ်ဒီမှာဆိုရင်လည်းဒါအိန္ဒိယအစိုးရအနေနဲ့က900ရန်နဲ့1000တန်ရူပီငွေစက်ကူတွေကိုဖျက်သိမ်းလိုက်ပြီးဆိုပြီးတော့အိန္ဒိယဝန်ကြီးချုပ်နရန္ဒာမော်ဒီကနေပြီးခဲ့တဲ့သတင်းတစ်ပတ်ကရုတ်တရက်ဒါကြေညာခဲ့တာပါတရားမဝင်ငွေသားကန်ဆောင်မှုတွေအဂတိလိုက်စားမှုတွေနဲ့ဘောနော်တရားတွေကိုကင်တွယ်ဖြည့်ရှင်းတာရဲ့တစ်စိမ်တစ်ပိုင်းအနေနဲ့ပဲအခုလိုမျိုးလှုပ်ဆောင်တာဖြစ်တယ်ဆိုပြီးတော့လည်းမော်ဒီအနေနဲ့ကပြောကြားထားရတယ်ဖြစ်ပါတယ်။အိန္ဒိယနိုင်ငံတဝက်မှာဆိုရင်တော့အခုလိုဖျက်သိမ်းလိုက်တဲ့ငွေစက်ကူတွေကိုလဲလှယ်ဖို့အတွက်ကိုဘန်တွေမှာအိန္ဒိယနိုင်ငံသားတွေတန်းစီပြီးတော့စောင့်ဆိုင်းနေကြတဲ့အခြေအနေရှိနေတယ်ဆိုပြီးတော့လည်းသိရှိရပါတယ်ရှင့်။ဟုတ်ပါတယ်။ဒါကတော့အိန္ဒိယနိုင်ငံမှာတထောင်ဒံရူပီအသစ်တွေကိုမကြခင်မှာပဲပြန့်ဝေပေးသွားတော့မယ်ဆိုတဲ့အကြောင်းအရာပဲဖြစ်ပါတယ်။